မင်္ဂလာတဲ့နေ့ခင်းမှာအားလုံးပဲကိုစိတ်နှပြကျမ်းမှချမ်းသာကြပါစေမင်္ဂလာပါပါနော်21ရက်8လ2022ခုနှစ်8လပိုင်း30ရက်ပေါ့နော်ဒီနေ့2021 8လပိုင်း30ရက်နေရပြည့်တနင်္လာနေ့ကဲသင်္ကန်းစာလေးကိုမနေ့ကသင်္ကန်းစာလေးကိုဆက်လိုက်ကြရအောင်နော်စံအထာလက်တသာစနစ်တသာ90ပိုင်းပြပုံသင်ခန်းစာเนาะတသာ90ပိုင်းပြမယ်ဟုတ်ပြီတသာ90ပိုင်းပြမယ်ဆိုတော့တသာကောက်ကိန်းစာအုပ်လေးတွေဝယ်ထားတဲ့လူတွေလည်းရှိတယ်မဝယ်ရတဲ့လူတွေလည်းရှိတယ်เนาะအဲ့တော့လိုင်းပေါ်မှာတော့တင်ယူလေးလာတွက်ချက်နေကြတဲ့ညီကိုမောင်နှမများကိုလည်းကျွန်တော်ဆရာဦးတွေမှာအထူးကျေးဇူးတင်ရှိပါတယ်เนาะဟုတ်ပြီအဲ့တော့ပညာကံတစ်ခုခုဟာမိမိကိုယ်တိုင်လေးလာစမ်းစစ်သုံးသပ်ပြီးတော့မှတွက်ချက်ထားမှသာလျှင်ရမှာပါเนาะဟုတ်ပြီအတွက်ပြင်းလို့တော့မရဘူးเนาะနက္ခပညာတို့เนาะဒီလိုစသည်အားဖြင့်เนาะဒီလိုတသာစနစ်ဒီလဲเนาะအထာလက်တသာစနစ်တွေမှာလဲเนาะစံပညာရက်ကိုတသာစိတ်ပိုင်းပြီးတော့ပြတဲ့နေရာထူလာအန္တရာနှစ်ပိုင်းစိတ်တွေကတော့အစာအုပ်တွေထဲမှာလေးလာကြဘူးလိမ့်မယ်เนาะအခုလို3ပိုင်းစိတ်4ပိုင်းစိတ်5ပိုင်းစိတ်เนาะ6ပိုင်းစိတ်စတဲ့စနစ်တွေကိုဘယ်သူမှလည်းမတွက်ချက်ကြဘူးပေါ့เนาะဒါနောက်ပိုင်းမှာเนาะကျွန်တော်ဆရာဦးပြည်တင်ကအဲ့လိုတသာတွေကိုအသေးစိတ်ပိုင်းစိတ်ပုံပိုင်းစိတ်နည်းတွေကိုလည်းတသာတွေစင်နာပုံစင်နာနည်းတွေကစအသေးစိတ်ရှင်းပြဖော်ထုတ်ပေးတာဖြစ်ပါတယ်เนาะကဲဟုတ်ပြီအဲ့တော့တသာ90ပိုင်းမယ်တသာ90ပိုင်းမယ်ဆိုတော့ဒီနေ့ရက်စွဲလေးကိုတက်လိုက်အောင်เนาะကြည့်ဒီဘက်ကြည့်လိုက်အောင်2021 8လပိုင်းဒီနေ့30ရက်ဒါမနေ့ကသင်ခန်းစာရဲ့အဆက်ပေါ့နော်30ရက်8လ2021နေအားဖြင့်တနင်္လာနေ့တနင်္လာအောင်ဒီလိုလာချမ်းလေးလိုရေးတယ်နော်တနင်္လာနေ့တနင်္ဂနွေတရားပါတနင်္လာဟုတ်ပြီနော်ဒါလေးပြောင်းလိုက်တနင်္လာနေ့တနင်္လာနေ့1983ခုနှစ်2လပိုင်း17ရက်နေ့တွင်မွေးဖွားသောတောက်ကြသားကိုတသာမနေ့က4စင်းပြထားပြီเนาะတသာ5စင်းပိုင်းပြပုံသင်ခန်းစာ5စင်းပိုင်းပြတော့မယ်เนาะ4နေရာမှာ5ရေးလိုက်ပြီတသာ5စင်းပိုင်းပြပုံသင်ခန်းစာဟုတ်ပြီမနေ့ကတွက်ချက်ထားတာကဒီဘက်ကနော်မလူတာလေးတွေဖြတ်လိုက်မယ်မလူတာလေးတွေဖြတ်လိုက်ပြီတသာ90ပိုင်းပြပုံသင်ခန်းစာဘယ်တသာမှာစားနေလဲဆိုရင်2664တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓိနဲ့ဗုဒ္ဓဘူးဝိဗုဒ္ဓိမှာစားနေရနော်အဲ့ဒီတသာကဒီ14ရက်8လ2021မှာ16ရက်9လ2021ကြာ9လပိုင်း16ရက်နေ့ထိ2664တသာနော်အဲ့ဒီဒိတ်ကိုအစားထုတ်ပြီးတော့ဒီဒိတ်ကိုအစားထုတ်ရမယ်ထုတ်ပြီးတော့ဒီအပိုင်းလေးတစ်ပိုင်းနဲ့ကို10ပိုင်းပြန်ပိုင်းရင်ဝိဗုဒ္ဓိ10ပိုင်းကိုပြန်ပိုင်းတဲ့အတွက်ကြောင့်အနုဗုဒ္ဓိ10ပိုင်းထွက်မယ်နော်အနုဗုဒ္ဓိ10ပိုင်းပိုင်းမယ်ဟုတ်ပြီဒီတော့ပြေ
data amat ni chow li tenila thula tauja anza tauja bodi bodabu wi bodi di ma yi lai me no aro ni chow li ni chow li tenila thula tauja anza tauja bodi bodabu wi bodi ma bodabu wi bodi maဗုဒ္ဓဘူးကဝိဗုဒ္ဓဖြစ်သွားပြီနော်ဗုဒ္ဓဘူးဝိဗုဒ္ဓမှာဗုဒ္ဓဘူးရဲ့ဝိဗုဒ္ဓရနေပြီးတော့အနုဗုဒ္ဓရှစ်ပိုင်းမို့အနုဗုဒ္ဓရှစ်ပိုင်းမို့နော်အနုဗုဒ္ဓရှစ်ပိုင်းမို့ကဲအဲ့တော့ရှစ်ပိုင်းကိုပိုင်းပြတော့မယ်နော်ပိုင်းပြတော့မယ်ဆိုတော့နော်ဒါတွေအကုန်ဖြတ်လိုက်တော့မယ်နော်ဒါမနေ့ကသင်ခန်းစာတွေဟောဟုတ်ပြီအမှားသမားဝိဗုဒ္ဓကာလာလေးရဲ့ point လေးကိုမှတ်ထားနော်တလားနဲ့2ရက်နော်တလားနဲ့2ရက်ကိုပိုင်းရမှာဟုတ်ဒီမှာ 32.13 အဲ့ဒါလေးကိုခဏမှတ်ထားအနုဗုဒ္ဓခွဲဖို့အတွက်နော် 32.13 ဒီဘက်ချမ်းလေးမှာခဏမှတ်ထားမယ်နော်ဝိဗုဒ္ဓကာလက 32.13 ရက်နော်တလားနဲ့2ရက်.13စွန်းတယ်ဒါကအဲ့ဒီဟာကိုအဲ့ဒီဝိဗုဒ္ဓကိုအနုဗုဒ္ဓရှစ်ပိုင်းမယ်အနုဗုဒ္ဓရှစ်ပိုင်းမယ်ဟုတ်ပြီနော်အဲ့တော့နေ6လေးတတာရဲ့ကာလနော်ကာလကိုဒီမှာမှတ်ထားမယ်နော်ဒီကာလအစတွက်ကမှာနော်အစဒိတ်ကစတွက်ရမယ်နော်ဒီဒိတ်ကအဆုံးဒိတ်ကတွက်လို့မတွက်ကအောင်နော်ကဲဟုတ်ပြီဒီမှာနော်ဗရိယရတာတဲ့အဖြစ်နော်ဒီမှာ2664တက်တာနော်2664တက်တာရဲ့ 32.13 ရက်တလားနဲ့2ရက်ဒီဘက်မှာထုတ်ထားရမယ်နော်ကဲဒါဆိုဒီကောင်ဖြတ်လိုက်ပြီဖြတ်လိုက်ပြီနော်ဒါ5စင်းစိတ်မှာဖြစ်တဲ့အတွက်ကြောင့်နံပါတ်1ကဒီဝိဗုဒ္ဓကိုစိတ်မယ်ဆိုလို့ဝိဗုဒ္ဓကိုစိတ်မယ်ဆိုရင်ဒါဝိဗုဒ္ဓလေးဝိဗုဒ္ဓကနေအနုဗုဒ္ဓစိတ်မယ်ဆိုရင်ဒီဝိဗုဒ္ဓနဲ့တူအောင်စိတ်ရမယ်နော်ဝိဗုဒ္ဓနဲ့တူအောင်စခွဲရမယ်ဟုတ်ပြီအဲ့တော့ဒတာအမတ်ကိုစခေါ်မယ်တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓဗုဒ္ဓဘူးအနုဗုဒ္ဓနော်ဒီလေးဆိုရင်ဒီလေးနဲ့တူအောင်လိုက်စိတ်ရမယ်နော်တောက်ကြတနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓဗုဒ္ဓဘူးအနုဗုဒ္ဓရတပိုင်းရမယ်နော်အဲ့ဒီကောင်တွက်ကမဲ့အဖြစ်ကခုနတော့ဒီဗုဒ္ဓဘူးရဲ့ဝိဗုဒ္ဓဒိတ်က 32.13 ထွက်တယ်နော်ထွက်ထားတယ်မနေ့ကဖိုင်နဲ့တွဲကြည့်ရမှာပါ 32.13 အမြောက်ဗုဒ္ဓဘူးကိုတွက်ချင်တယ်ဆိုတော့စက္ကွန်အစား108နော်108ဟောတော့ပြီးရင်တွက်ပြမယ်နော်ပြီးရင်နှစ်ပိုင်းဒီမှာနံပါတ်2ကနေ6လေးပြီးတော့ဗုဒ္ဓဘူးပြီးတော့စနေလာမယ်နော်32.13 အမြောက်စနေရက်10နှစ်အစား108ရမယ်နော်ကဲနောက်တစ်ခုကဒီမှာနေ6
6 4စနေပြီးတော့ကြာသာပြီးလာတယ်နော်32.13အမြောက်ကြာသာပြီးရ19နှစ်အစား108ထွက်လာတာကရက်လေးတွေထွက်လာမယ်ရပြီနော်နံပါတ်4နေ6 4ကြာသာပြီးတော့ယာဟုရပြီနော်32.13အမြောက်ယာဟုက12နှစ်အစား108ဒါတပိုင်းရပြီနော်ပြီးလို့ရှိရင်ငါဗုဒ္ဓရ10ပိုင်းပိုင်းပြရမယ်နော်ဗုဒ္ဓရနဲ့ဝိဗုဒ္ဓဝိဗုဒ္ဓမှနေပြီးတော့အနုဗုဒ္ဓ10ပိုင်းပိုင်းပြရမယ်တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓတောက်ကြအနုဗုဒ္ဓနော်တောက်ကြအနုဗုဒ္ဓတောက်ကြအနုဗုဒ္ဓ32.13အမြောက်တောက်ကြက21အစား108အစား108နော်ရပြီနော်ဒီဘက်မှာနံပါတ်6ပိုင်းနေ6 4 6ပြီးတော့တိလာမယ်နော်တောက်ကြပြီးတော့တနင်္ဂနွေ32.13အမြောက်တနင်္ဂနွေက6အစား108အဖြေဒီဘက်မှာသွားမယ်နော်10ပိုင်းပြည့်အောင်ပိုင်းရမှာနော်9ပိုင်းပဲရှိသေးတယ်နေ6 4နှစ်32.13အမြောက်တနင်္လာ15ဟုတ်ပြီနော်အစား108ရမယ်နော်ပြီးရင်နံပါတ်8အပိုင်းနံပါတ်8အပိုင်းနေ6 4 3ဟုတ်ပြီနော်တနင်္လာထူလာတောက်ကြအန္တာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓအင်္ဂါအနုဗုဒ္ဓဒါဆိုရင်1ဆင့်2ဆင့်3ဆင့်4ဆင့်5ဆင့်နော်တသာ5ဆင့်ပိုင်းကြပါ32.13အမြောက်အင်္ဂါ8နှစ်အစား108ဒီများချင်းကဲအဖြေလေးတွေလိုက်တွက်ကြအောင်နော်အဖြေလေးတွေလိုက်တွက်ကြအောင်အဖြေလိုက်တွက်ကြအောင်အဲ့တော့ဂရုတွေကိုတယောက်ထည့်ပေးရအောင်မနော်သတိမေ့ရွကြံခဲ့တယ်ကိုရေးမင်းမင်္ဂလာပါနော်ဂရုတွေကိုထည့်ပေးပါအောင်မယ်အဲ့တော့ဒီမှာ32.13အမြောက်မှာကဏ္ဍပေါင်းစက်ကြည့်လိုက်အောင်နော်ကဏ္ဍပေါင်းစက်ကြည့်လိုက်အောင်ကဏ္ဍပေါင်းစက်ကြည့်လိုက်အောင်32.13 ambulance နော်ဟုတ်ပြီambulance နဲ့ထားလာပြီးတော့တရားနေမြောက်သွားမယ်ဟိုက664ဆိုတော့နော်4ဝိဗုဒ္ဓကနေစခေါ်ရမယ်နော်ဟုတ်ပြီနော်အဲ့တော့4ဝိဗုဒ္ဓဆိုအမြောက်ဆက်ခွန်အစာ108
နော်တရားရှိအနှုတ်ဘယ်လောက်ထွက်လဲ9.35 9.35 ရက်ဒီကောင်ဟာ9.35 ရက်ပဲနေတယ်နော်9.35 ရက်ဒီဘယ်လောက်ထွက်မလဲဆိုရင်အနှုတ်9အနှုတ်9အမြောက်24အနှုတ်ဘယ်လောက်လဲတနာရီ9ရက်တနာရီ9ရက်တနာရီအနှုတ်1အမြောက်60ဘယ်လောက်လဲ22မိနစ်9ရက်တနာရီ22မိနစ်အနှုတ်22အမြောက်60ဘယ်လောက်လဲ48စက္ကန့်ဒါကအသေးစိတ်တွက်ပြတာဖြစ်ပါတယ်အဲ့လောက်ဒီအသေးစိတ်စရာမလိုပါဘူးရက်လေးပဲသိရင်ရပါပြီနော်9.35 ရက်ဆိုရင်ယူရမှာ9ရက်ပဲယူမယ်နော်အနုစိတ်မယ်ဆိုရင်ကိုယ့်ရဲ့မွေးချိန်နေနဲ့ပါအတိအကျအနုစိတ်မယ်ဆိုရင်တော့ဒီလောက်ဒီကိုစိတ်ပိုင်းလို့ရဆိုတဲ့အကြောင်းကိုပြောပြတာနော်9ရက်လောက်သိရင်ရပါပြီအဲ့တော့တနေ့လာထူလာတောက်ကြအန္တာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓဗုဒ္ဓဘူးအနုဗုဒ္ဓရဲ့ကာလရဲ့တန်ဖိုးဟာ9ရက်ပဲရှိပါတယ်နော်အဲ့တော့9ရက်တွင်ကံတွေကိုဟောပေးရမှာဖြစ်ပါတယ်နော်9ရက်တွင်စာတာကိုဟောပေးရမှာဖြစ်တယ်နော်ဟုတ်ပြီအဲ့မှာ9ရက်တန်ဖိုးရှိပြီနော်ဒီအမ်ပလက်ကိုနှိပ်ထားပြီးလို့ရှင်ဒီတိုင်းသွားမနှိပ်နဲ့နော်ဒီကညီမြချင်းလေးကိုပြန်နှိပ်လိုက်နော်ဟုတ်ပြီအဲ့တော့ဒီမှာအာစီပြန်ခေါ်32.13အမြောက်နော်အမြောက်ပြီးတော့ဟိုဟာစနေဆိုတော့10အစား108နော်ညီမြချင်းဘယ်လောက်ထွက်လဲ2.9ခွန်2.9ခွန်2.9ခွန်ရက်2.9ခွန်ရက်ဆိုတော့ဒီမှာ3ရက်ယူလိုက်နော်2.9ခွန်ဆိုတော့ပြန်မြ3ရက်ယူလိုက်နော်ကဲဟုတ်ပြီဒါဒီလိုနိုင်မိနစ်စက္ကန့်ထိမတွက်နေနဲ့တော့နော်2.9ခွန်ဆို3ရက်ယူပေးလိုက်ဒါဆိုရင်ဒါ3ရက်စာရဲ့ကံကြမ္မာကိုအနုဗုဒ္ဓမှာ3ရက်စာရဲ့ကံကြမ္မာကိုတွက်လို့ရမှာဖြစ်ပါတယ်ဟုတ်ပြီဒါပြီးရင်26645နော်အတွက်တွက်မယ်9အတွက်တွက်ရမှာဖြစ်တဲ့အတွက်ကြောင့်19နဲ့သွားမယ်နော်အာစီပြန်ခေါ်အမြောက်19အစား108ညီမြချင်းဘယ်လောက်ထွက်လဲ9.65 ရက်9.65 ရက်9.65 ရက်ဆိုတော့ဒါ6ရက်နော်9.65ဆိုဒသမ65ဆိုရင်တဝက်ကျော်လို့ရှိရင်ဒီဘက်တူးပြီးလိုက်နော်အဲ့ဒါ6ရက်ဟုတ်ပြီဒါပြီးရင်ရာဥတွက်ပါမယ်အာစီပြန်ခေါ်မယ်အမြောက်စနစ်အစား108ညီမြချင်းဘယ်လောက်ထွက်လဲ3.5ခွန်3.5ခွန်ရက်ထွက်ပါတယ်3.5ခွန်ဆိုတော့4ရက်ထဲမှာနော်3ရက်နဲ့တဝက်4ရက်ပေါ့နော်တဝက်နဲ့0.7ကျော်သွားလို့0.5ကိုကျော်လာခဲ့တဲ့အတွက်ကြောင့်4ရက်ယူပေးလိုက်တယ်နော်ဟုတ်ပြီအဲ့ဒါပြီးရင်နေ့6646အတွက်တန်ဖိုးတော့မယ်6ဆိုတော့21အာစီပြန်ခေါ်မယ်အမြောက်21အစား108ညီမြချင်းဘယ်လောက်ထွက်လဲ6.24ထွက်တယ်6.24ရက်အဲ့ဒါဆိုတော့6ရက်ယူလိုက်တယ်နော်6ရက်ယူလိုက်တယ်6ရက်ယူလိုက်ပြီနော်အဲ့ဒါအာစီတက်ခေါ်မယ်ဒီမှာတောက်ကြအတွက်တွက်ပြီးသွားပြီနော်တောက်ကြအတွက်တွက်ပြီးသွားပြီတောက်ကြအတွက်တွက်ပြီးသွားတော့တနင်္ဂနွေအတွက်တွက်မယ်
အမြောက်6အစား108ညီမြချင်း1.8ရက်1.8ရက်အဲ့ဒါကြတော့1.8ရက်က2ရက်နော်ဒါ2ရက်ဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဒီမှာ RC ပြန်ခေါ်ရမယ်32 32.13နော်32.13အမြောက်တနင်းလာအတွက်မယ်15အစား108ညီမြချင်းဘယ်လောက်ထွက်လဲ4.46ရက်ထွက်ပါတယ်4.46ရက်ဒါကြတော့4.46 0.5 မကျော်တဲ့အတွက်ကြောင့်4ရက်ရပြီနော်ပြီးလို့ရှိရင်အင်္ဂါအနုဗုဒ္ဓိတော့အတွက်ပါမယ်နော်အင်္ဂါအနုဗုဒ္ဓိတော့အတွက်မယ်ဆိုရင်ဒီမှာ RC ပြန်ခေါ်မယ်အင်္ဂါဆိုတော့8အစား108နော်ညီမြချင်းဘယ်လောက်လဲ2.38ရက်ဖြစ်ပါတယ်2.38ရက်ဟောပြီ2.38ရက်ဆိုတော့အဖြေကဘယ်လောက်ရမလဲဆိုရင်2ရက်ရမယ်နော်အဲ့ဒါဆိုရင်နော်ဝိဗုဒ္ဓိမှာအနုဗုဒ္ဓိ10ပိုင်းပုံပြီးပါပြီနော်ပိုင်းပုံပြီးရုံနဲ့ပြီးရင်မရသေးဘူးနော်ပြန်ဆင်ရအောင်မယ်နော်ပြန်ဆင်ရအောင်မယ်ဒါကြောင့်တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓဘူးဝိဗုဒ္ဓိရဲ့အစတိတ်ဖြစ်တဲ့14ရက်8လ2021ဒိတ်ကိုထုတ်ပါမယ်ကဲထုတ်ပြီနော်ဒီဘက်ကိုထုတ်လိုက်မယ်2021 8လပိုင်း14ရက်ဟုတ်ပြီနော်အဲ့တော့ဒီမှာဒတာမှာရတာကဒီမှာ9.35ရက်ဆိုတော့9ရက်အဲ့တော့ဒီမှာ9ရက်ပေါင်းလိုက်တယ်စင်5ပုံစင်5နီးနော်19ရက်8လ2021ထိဟာဒတာ50အနေနဲ့ပြောမယ်ဆိုရင်26644 26644တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓိတောက်ကြဗုဒ္ဓိဗုဒ္ဓဘူးဝိဗုဒ္ဓိဗုဒ္ဓဘူးအနုဗုဒ္ဓိဖြစ်ပါတယ်ဒါက8လပိုင်း19ရက်နေ့ထိအဲ့တော့အခုတွက်မဲ့ဒိတ်ကိုမရောက်သေးဘူးเนาะအခုစားမဲ့ဒတာရောက်ဝိုင်းမဲ့တော့ထားပေးရမယ်ဟုတ်ပြီအဲ့ဒါကပြီးရင်ဒီမှာနောက်ထပ်3ရက်ဟုတ်ပြီเนาะအဲ့တော့22ရက်8လ2021ထိအဲ့ဒတာက26644ခွန်ရပြီနော်ပြီးလို့ရှိရင်ဒီမှာဘယ်လောက်ရလဲဆိုတော့6ရက်နော်နောက်တော့6ရက်ဆိုတော့28ရက်8လ2021ဟုတ်ပြီနော်အဲ့ဒီကကြာသာပတိအတွက်ဖြစ်တယ်နော်26645တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓိဗုဒ္ဓဘူးအဝိဗုဒ္ဓိကြာသာပတိအနုဗုဒ္ဓိအဲ့တော့5စင်းစိတ်တာတော့မှ3ရက်လောက်ပဲထွက်တော့တယ်နော်6စင်းစိတ်လို့ရှိရင်တော့3ရက်ရဲ့10ပုံတပုံဆိုတော့အဲ့ဒါအချိန်လေးတွေပို့ပြီးစိတ်သွားမယ်နော်အဲ့တော့6စင်းထိမစိတ်ပြတော့ပါဘူးနော်5စင်းလောက်ပဲစိတ်ပြတော့မယ်နော်အဲ့လောက်ဆိုရင်မိမိတို့ချိန်စားလို့ရပါတယ်နော်ကဲဟုတ်ပြီအဲ့တော့ဒီမှာ9နောက်တော့ကကြာဟိုဒီတော့ကကြာတာပေးပြီးရာဦးအတွက်ကဒီမှာ4ရက်ဒီမှာ4ရက်ပေါင်း2ရက်เนาะ28 4ဆို2ရက်9လ2ရက်9လ2021ဟုတ်ပြီဒီမှာက30ဒီကြားလေးထဲမှာရအောင်နော်သူ့ရဲ့ကံကဒီ4ရက်တွင်းမှာ28ရက်8လပိုင်းကနေပြီးတော့2ရက်9လပိုင်း2ရက်နေ့ထိဟာဟိုရင်းမှာပြရတယ်နော်2 6 4
2664ရပြီနော်2664ဟုတ်ပြီအဲ့တော့ယာဟုအနုဗုဒ္ဓလေးမှာယာဟုအနုဗုဒ္ဓလေးမှာရှိနေနော်ကဲယာဟုအနုဗုဒ္ဓတိုင်လေးကိုထူကြည့်လိုက်အောင်နော်ယာဟုအနုဗုဒ္ဓလေးကိုထူလိုက်မယ်ယာဟုအနုဗုဒ္ဓလေးထဲမှာ2 3 4 5 6 9 1ဟုတ်ပြီနော်2 3 4 5 6 9 1စေတူကြီးပွဲအောင်လန်ထူဟုတ်ပြီနော်အဲ့တော့ तू ကတောက်ကြသားဆိုတော့6 9 1 2 3 4 5ဟုတ်ပြီနော်ဒီမှာ9လေးစမ်းကျိုးနော်9လေးစမ်းကျိုးဆိုတော့ဘောလုံးတန်းတာပဲနော်ဘောလုံးရှုံးတယ်ဒီရက်4ရက်ပိုင်းမှာဘောလုံးရှုံးတယ်ဘောလုံးရှုံးတယ်နော်ရပြီနော်ဘောလုံးမရဏကတ်သွားတော့ဒါဒီ4ရက်ကန်ဆိုတော့နောက်တော့ဟိုလေးကြံသေးရနော်2ရက်ကြံတယ်နော်အဲ့ဒီ2ရက်လေးမှာပဲဒီဗုဒ္ဓလေးမှာပဲသူကဘောလုံးရှုံးတယ်ဒါတရက်ချင်းစီရက်ကန်အောင်ဟောလို့ရတယ်နော်ဟုတ်ပြီရမလားနော်အဲ့ဒီမှာလဲသူ့ကိုကြည့်လိုက်မယ်နော်စမ်းချမ်းကိုဒါစိတ်ပြီးတော့ဟောပြီးတာဟောပြီးချင်းဖြစ်တယ်နော်3နှစ်စမ်းကျိုးစမ်းချမ်းကိုဒါစိတ်ပြီးတော့ဟောပြီးတယ်ခွန်6ဆိုတော့မှဒါစမ်းကျိုးတွေတွေ့လားဒါစိတ်ပြီးတော့ဟောပြီးတာတယ်စမ်းချမ်းကိုဒါစိတ်ဟောပြီးတယ်ဟုတ်ပြီနော်ပြီးတော့ဒီမှာဘောလုံးရှုံးတယ်နော်ရည်ရွယ်ချက်မပြေဝတော့ခရီးများဖြစ်တယ်နော်ဒါကြောင့်ခရီးကိစ္စရည်ရွယ်ချက်အားနေတယ်နော်မသွားမဖြစ်သွားတော့ခရီးများဖြစ်ပေါ်တယ်ကဲရပြီနော်အလောက်လိမှန်တယ်နော်ဒီလိုအနုစိတ်တရက်2ရက်ကန်တော်မှာဒီဟိုရင်းမှာကတော်တော်လေးမှန်တာကိုတွေ့ရတယ်နော်ရက်စိတ်နဲ့တိကျသွားမှန်တယ်နော်အဲ့ဒါအဲ့လိုပဲဗုဒ္ဓ5စင်းစီစိတ်နိုင်ရင်မိမိလက်တလုံးနေ့ရက်တွေရဖြစ်ပေါ်နေတဲ့ကံကြမ္မာတွေကိုနော်သိရမယ်နော်ကဲနောက်တစ်ခုကနေ့4 8နော်8ထိရောက်သွားပြီဆိုတော့8ဆိုတော့6ထိလာမယ်နော်6က6ရက်တန်မှုကဒီမှာရက်ကိုကြည့်လာမယ်နော်6ရက်ဒီကို6ရက်ပြန်သွားမယ်နော်6ရက်ပြန်သွားမယ်အဲ့တော့8ရက်9လ2021 8ရက်9လ2021အဲ့ဒီဟာနေ6 6 4 6ရရနော်ဒါ2 6 6 4 6အဲ့ဆိုရင်1စင်း2စင်း3စင်း4စင်း5စင်းရှိသွားပြီနော်ပြီးလို့ရှိရင်1 6 6 4 1က2ရက်ဒါကုနာလက်ရှိကာလပါတဲ့နေရာလေးကိုဝိုင်းပေးရမယ်နော်ဝိုင်းပေးရမယ်ဆိုတော့လက်ရှိကာလကဒီထဲမှာဝင်တယ်နော်တနင်္လာထူလာတောက်ကြအန္တရာတောက်ကြဗုဒ္ဓဗုဒ္ဓဘူးဝိဗုဒ္ဓယာဟုအနုဗုဒ္ဓဒီအနုဗုဒ္ဓလေးတွေကစလုံးတယ်နော်ကိုကဓာယီမိနစ်စက္ကန့်ကိုဒီလိုအတိအကျစနစ်နဲ့တွက်မယ်ကိုရဲ့မွေးချိန်အတိအကျစနစ်နဲ့ထည့်တွက်မယ်ဆိုရင်ဘယ်နှနာရီဘယ်နှမိနစ်ဘယ်နှစက္ကန့်မှာဘာဖြစ်မလဲဆိုတာစတိကျစွာသိနိုင်တယ်နော်အဲ့လောက်ဒီစိတ်ရှိအောင်တွက်မယ်ဆိုရင်6ဆင့်လောက်တွက်ရလိမ့်မယ်နော်ဒါ6ဆင့်9ဆင့်အဲ့လိုတွက်မယ်ဆိုလို့ရှိရင်နိုင်မိနစ်စက္ကန့်အလိုက်ဖြစ်ပြနေတဲ့အရာတွေကိုစမ်းပညာကဖော်ပြပါလိမ့်မယ်နော်အဲ့တော့ကိုယ်တိုင်ဝရိယရှိနဲ့ဒီလိုdata စိတ်နိုင်ဖို့ဟာအရေးကြီးတဲ့အတွက်ကြောင့် data စိတ်တဲ့နော်တင်တန်းကိုပြသခြင်းဖြစ်ပါတယ်နော် data စိတ်တာကိုတရားတင်တန်းပြပေးခြင်းဖြစ်ပါတယ်ကဲဒီကိုတစ်ချက်ကြည့်မယ်ဒါပြီးရင်3ကရှေ့ကတန်ဖို့ဟာဒီမှာဆိုတော့ဒီမှာတနင်္လာရဲ့တန်ဖို့တွက်အောင်မယ်ဆိုတော့ဒီကဘယ်လောက်ရတာလဲ4ရက်ရတယ်နော်အဲ့မှာ तू ကတွက်ထားတာတောက်ကြဒီပဲတွက်ထားသေးဆိုတော့တနင်္ဂနွေရဲ့တန်ဖို့တွက်ရမယ်တနင်္ဂနွေရဲ့တန်ဖို့ကဒီမှာ2ရက်နော်2ရက်အဲ့တော့10ရက်9လ
2021ဟောတဲ့ခါကျတော့အဲ့လိုဒီစိတ်ဟောနေလို့ရှိရင်เนาะအကြာကြီးတွက်နေရလိမ့်မယ်เนาะအဲ့ဒါအရေးကြီးတဲ့ကိစ္စတွေကြာတော့အဲ့လိုတွက်เนาะအရေးကြီးတဲ့အလုပ်တွေကိုအဲ့ဒီရက်မှာမဖြစ်မနေလုပ်ရမယ်အရေးကြီးတဲ့အလုပ်တွေလုပ်ရတော့မယ်ဆိုမှအဲ့လို9စင်းကိုစိတ်ပါနောက်3စင်းလောက်စိတ်ရင်လုံလောက်ပါတယ်4စင်းစိတ်ရင်လည်းရပါတယ်เนาะဒီလို9ပိုင်းစိတ်ဆိုတာကတော့ရက်တွေတအားအနုစိတ်သွားတယ်เนาะဒီမှာ2ရက်လောက်ပဲထွက်တော့တယ်เนาะဟုတ်ပြီအဲ့တော့ဒီက2 6 4 1အဲ့တော့ပြီးရင်266 4 2ရက်တန်မှုကြည့်မယ်266 4 2ရက်တန်မှုဟာ4ရက်เนาะဒီမှာ4ရက်ထပ်ပေါင်းတယ်4ရက်ထပ်ပေါင်းတယ်ပေါင်းလိုက်တဲ့အခါကျတော့14ရက်9လ2021ထိအဲ့ဒါက2 6 6 4 2ရပြီเนาะအဲ့ဒါပြီးရင်266 4 3ရက်တန်ဘူးဟာဒီမှာ2ရက်ထည့်ပေါင်းတယ်เนาะဟုတ်ပြီအဲ့ဒါဆို16ရက်9လ2021ထိเนาะရပြီเนาะဒီမှာတို့လာကွက်တိကြရတယ်เนาะသူ့ရဲ့ဒိတ်ကာလက16ရက်9လ2021ထိဖြစ်ပါတယ်ဒီမှာဒတာပြန်စိတ်လိုက်တဲ့အခါမှာလဲ16ရက်9လ2021မှာဒတာဆုံးပါတယ်เนาะဒီလိုအပြေကိုက်နေရမယ်ပွိုက်ဆိုးနေရဲ့ကွာဟာချက်ကြောင့်ဒီရက်လေးဟာတရက်ထိပဲကွာခွင့်ရှိပါတယ်ရက်အများကြီးကွာလို့မရဘူးအတိအကျထွက်ရင်ထွက်မယ်မထွက်ရင်တရက်ပဲကွာရမယ်2ရက်3ရက်ကွာသွားရင်အပြေမဟုတ်ပါဘူးเนาะ16ရက်9လ2021ထိ2664ဒတာဒီတစ်ပိုင်းထဲမှာပြန်ချုပ်တာကလည်း16ရက်9လ2021ရက်ကကွက်တိတူနေရပါမယ်ဒီဒတာလေးကတော့2 6 4 2ဒတာဖြစ်ပါတယ်ရပြီเนาะဒါဆိုရင်အနုဗုဒ္ဓိเนาะအနုဗုဒ္ဓိ8ပိုင်းပုံပြီးပါပြီเนาะအဲ့တော့2020ခုနှစ်8လပိုင်း30ရက်တနင်္လာနေ့သင်ခန်းစာ1983ခုနှစ်2လပိုင်း17ရက်နေ့တွင်မွေးဖွားသောတောက်ကြသားကိုတနင်္လာထူလာတောက်ကြဗုဒ္ဓဘူးဝိဗုဒ္ဓိမှာအနုဗုဒ္ဓိတတာ8ပိုင်းခွဲပြပုံတတာ9စင်ပိုင်းပြပုံသင်ခန်းစာကိုဒီမှာပြီးဆုံးပါတယ်เนาะအဲ့ဒါကိုအဝေးကနေပြန်ရိုက်ပြီးပါမယ်เนาะအဝေးကနေပြန်ရိုက်ပြီးပါမယ်เนาะအဝေးကနေပြန်ရိုက်ပြီးပါမယ်เนาะဟုတ်ပြီเนาะအဝေးကနေပြန်ရိုက်ပြီးပါမယ်ကဲဟုတ်ပြီเนาะအဲ့တော့အားလုံးပဲကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေဒါကြောင့်လူတွေကဒီမှာ2ရက်လောက်အတွင်းမှာဖြစ်ပြမဲ့ကံတွေကိုဒီစမ်းအထားလက်ဒတာစနစ်ကတွက်ချက်လို့ရတယ်เนาะရက်နဲ့အတိအကျတွက်ချက်လို့ရတယ်ဟုတ်ပြီเนาะ1ရက်လောက်အတွင်းမှာဖြစ်မဲ့ကံကိုလည်းတွက်ချက်လို့ရတယ်เนาะအဓိကကစိတ်ပိုင်းနိုင်မှုပဲเนาะမစိတ်ပိုင်းနိုင်တော့မရဘူးเนาะကိုကဒီလိုပိုင်းတဲ့စနစ်တွေကိုတေချာစနစ်တကျသင်နာမှသာလေရရှိမှာဖြစ်ပါတယ်เนาะအဓိကလိုအပ်တာကတော့ကဏ္ဍပေါင်းဆက်လေးတစ်လုံးလိုမယ်ကောက်ကိန်းစာအောင်လိုမယ်เนาะအခုဒါဒီဥပြတာဆိုရင်ကောက်ကိန်းစာကိုမကင်တော့ဘူးเนาะကောက်ကိန်းစာတော့မကင်မဲနဲ့ပြသွားတယ်เนาะဟယ်လိုသမီးအေးသမီးပြောအော်အေးပါမမအေးပါဖုံးမိဘူးလာယူတဲ့အေးသမီးလေးပြီးရင်မေးလာမယ်ဘာချက်စားတော့အော်မသိပါဘူးခေါက်ဆွဲများကြော်လားလို့ခေါက်အော်စားပဲစားရတယ်ခေါက်ဆွဲကြော်ကလည်းဝယ်စားရင်တပွဲ2000တောင်မှဘယ်တော့မှမပါဘူး2000နာဟို1800ကျက်သားနဲ့ပဲရတယ်ဝက်သားနဲ့က2000အော်သမီးတို့ကဟိုလေကျက်သားနဲ့သားအော်အခု2000ဖြစ်သွားကျက်သားနဲ့လည်း2000ပဲနဲ့တူတယ်ဟိုထိတ်တန်းပါပဲလေအဲ့နာကိုဆိုင်တယ်သူတို့ကလည်းတခါလေရရင်ကောင်းတယ်တခါရရင်မကောင်းဟုတ်ပါသမီးတို့ကကျက်သားကြော်လေးစားကြတာဆိုင်ရမ်းပိတ်ထားတော့မမစားမလားကိုကလည်းကိုယ်နဲ့လည်းမလုပ်စားတော့ကျက်သား
ဟုတ်ပါဟုတ်ပါအော်အေးပါအဲ့ဒါမယူလွတ်လိုက်ရလေโอเคဒါကြောင့်နော်နှင်းလာရတို့ရဲ့စိုးမှုရာနော်လာရသည်သခင်ရက်လေးတွေနော်တသာသခင်ရဲ့ရက်လေးတွေကိုအသေးစိတ်လေးတွေစိတ်နိုင်မယ်ဆိုလို့ရှိရင်စိတ်နိုင်တဲ့လောက်အကျိုးများမှာဖြစ်ပါတယ်နော်ဒါကြောင့်လူတွေကနေ့တိုင်းကံမကောင်းနိုင်ဘူးနေ့တိုင်းလည်းကံမဆိုးနိုင်ဘူးဒါကြောင့်မိမိအတွက်မယ်ဆိုရင်တသာ9ဆင်းလောက်ကိုစိတ်ပိုင်းထားသင့်ပါတယ်နော်ကိုယ့်အတွက်တွက်ချင်တော့တသာ9ဆင်းလောက်ထိစိတ်ကြဟောစဉ်အတွက်ဆိုရင်တော့တသာ3ဆင်း4ဆင်းပေါ့နော်ဟုတ်ပြီအရေးကြီးဟောစဉ်တွေလာတတ်တယ်အရေးကြီးဟောစဉ်ဆိုတာကဒီရက်ပိုင်းအတွင်းမှာအရေးကြီးတဲ့ကိစ္စတွေလုပ်ရမယ်နော်အရေးကြီးတဲ့စာချုပ်စာတမ်းကိစ္စမျိုးကြီးတွေနော်အိတ်ချမ်းမြေဝယ်တဲ့ကိစ္စမျိုးတွေနော်ဟိုဒီမော့အရေးကြီးတဲ့ပုံကူတွေနဲ့တွားကြောက်တွေးဆော်ရမယ့်ကိစ္စမျိုးတွေအဲ့ဒါမျိုးဆိုရင်တော့တသာ9ဆင်းသည့်စိတ်ပြီးရမယ်ပေါ့နော်တသာ9ဆင်းသည့်စိတ်ပြီးရပါမယ်ဒီလိုကာလာပြတ်နဲ့ဟောမယ်ဆိုလို့ရှိရင်တသာ4ဆင်းလောက်ဆိုလုံလောက်ပါတယ်3ဆင်းဆိုဟောလို့ရပါပြီနော်ဟောစဉ်တစ်သက်ကတော့တသာ3ဆင်းလောက်ပဲစိတ်ပါတသာ9ဆင်းသည့်စိတ်မယ်ဆိုလို့ရှိရင်တရက်2ရက်စာကံကြမ္မာရိယစာတေချာတိကြည့်အသိရှိနိုင်မှာဖြစ်ပါတယ်ဒါကြောင့်စံအထားလက်တသာစနစ်တသာ9ဆင်းပိုင်းပြပုံတင်ငန်းစာကိုတသာ9ဆင်းပိုင်းပြပုံတင်ငန်းစာကိုကျွန်တော်ဆရာဦးပေတင်မှလိုက်လွှင့်တင်ပြပေးလိုက်ရပါတယ်နော်အားလုံးပဲဗီဒီယိုဝါနာရှင်ညီကူမောင်နှမများအားလုံးကာယဒုက္ခစိတ်ဓာတ်ဒုက္ခနှဖျားသောဒုက္ခအပေါင်းတို့နဲ့ပြည့်စုံပြေဝကြပါစေတသာကောက်ကိစ္စအောင်များကိုအလိုရှိသည်ဆိုပါကတသာကောက်ကိန်းကောက်ပြီးအစင်သင်းကောက်ပြီးသားနော်တွက်ချက်ပြီးသားတသာကောက်ကိစ္စအောင်သည်15000ကျပ်ဖြစ်ပါတယ်တင်နန်းမူလက်တွက်တသာစာအုပ်သည်9000ကျပ်ဖြစ်ပါတယ်နှစ်အုပ်ပေါင်းစုစုပေါင်း2000ကျပ်ပါအဲ့ဒီတင်နန်းကြီးများနဲ့ပတ်သက်လို့ပေးသည်ဖြစ်စေမပေးသည်ဖြစ်စေစာအုပ်ဝယ်လို့ရှိရင်တင်မေးပါတယ်နော်စာအုပ်ဝယ်သူတိုင်းကိုလည်းဂရုထဲကိုထည့်ပေးထားပါတယ်တချို့ကြတော့မေ့ပြီးတော့မထည့်ထားမိတာလေးရှိတယ်နော်အဲ့ဒါလေးတွေတော့ပြန်ထည့်ပေးပါမယ်ဟုတ်နော်မင်္ဂလာပါနော်အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ